အဲ့ဒီအိမ်မကတကယ်ဖြစ်မလာပါစေနဲ့အဲ့ဒီအိမ်မတည်းကောင်းပါလေဟာတကယ်အပြစ်မှမရှိပါစေနဲ့လို့ပဲငါမျက်စုတောင်းနေရတာပါကွာအမှုဟာလာနေခုနကသူကလည်းခုဒီလည်းတော့ခုနေရည်မေရာဒီလည်းတော့တော့နေရည်ဒါလည်းရှိပေါ်နေတဲ့ထဲလည်းဒီတင်ညာမရတင်ညာမရတင်ညာမရမတင်ညာနဲ့လဲဟေးလဲမကလေးကျွန်တော်နင်းညွတ်တောင်းပါရနော်ကျွန်တော်နည်းနည်းတော့ကြာပါခိစ္စမရှိပါဘူးမရောက်လာပြီပဲကိုဘာဆက်ကြည့်ရမလဲရပါလဲရေရေကိုအင်းဆားခဲ့ပြပါရဒါနဲ့မင်းနာမည်ကဆိုင်းနော်ဟုတ်ကဲ့ပါဒါနဲ့မင်းကညမောက်ဘယ်လောက်ထိရည်ရထားလဲဘယ်လောက်ထိလဲရည်မှန်းထားလဲအဲ့ငါသိချင်ကျွန်တော်ရေရွတ်တကယ်ချစ်တာပါဘူးကျွန်တော်တို့လက်ထပ်ဖို့ထိလည်းရှိရထားပါတယ်ဒါပေမဲ့ဒါပေမဲ့ဘာဖြစ်လဲဟဲ့ငုံနေပြောစမ်းမအောင်ဟဲ့မြေကြမ်းမဟုတ်ဘူးလားအားလေငါညမကိုအပြော်တွဲနေရတာကျွန်တော်ယရိကိုအပြော်တွဲတာမဟုတ်ပါဘူးကို။ကျွန်တော်ယရိကိုတကယ်ချစ်တာပါဗျာ။ကျွန်တော်ချိန်ပြောရပါတယ်။ဒါပေမဲ့ကျွန်တော်တခູ່ကဥဆောင်တာကိုကျွန်တော်ခံနေရသလိုပဲဗျာ။ကျွန်တော်ကိုကျွန်တော်မပိုင်သလိုကျွန်တော်ခံစားနေရတယ်။အဲ့ဒီတစုံတစ်ခုကျွန်တော်မုန်းချင်နေတယ်ဗျာ။ဒါပေမဲ့ကျွန်တော်မုန်းလို့မရဘူး။ကျွန်တော်မေ့ပြစ်ချင်နေလဲကျွန်တော်အုံတော်တွေထွက်မသွားဘူးဖြစ်နေတယ်ဗျာ။အဲ့ကျွန်တော်ဘယ်လိုလုပ်အောင်လဲဗျာဟုတ်ပြီကျွန်တော်အဲ့လိုဖြစ်နေတာကိုလေကျွန်တော်ဘယ်သူမှနားလည်းမပေးကြဘူးဗျာယတိဒီကောင်ဘာတွေပြောနေတာလဲဒီကောင်ပြောနေတော့အတိတ်ပဲရှိရလို့နင်ထင်းတာငါဘာမှမလုပ်ရှိဘူးနော်ယတိအကိုကိုကြီးစိတ်လျှော့ပါနော်ညီမလေးလေ
သူနားလည်းပေးနိုင်ပါရဲ့ကိုကြီးရဲ့နင်းနားလည်းပေးနိုင်တယ်ဒီအခြေမင်းမစိရဲ့စကားတွေကိုနင်းနားလည်းပေးနိုင်တယ်ဟုတ်လားနင်းယူနေပြီလားယတီရဲ့ဟမ်ဟုတ်ပါရဲ့ကိုကြီးရဲ့သူလည်းအဲ့လိုထူးဆန်းတဲ့အိမ်မက်တွေကိုခဏပြီးခဏမှတ်တယ်အဲ့လိုအိမ်မက်မှတ်တိုင်းနဲ့သူမောမောလာတတ်တယ်ကိုကြီးရဲ့အဲ့ဒါလေအားလုံးကတကယ်ကြီးပါကိုကြီးရဲ့ရှုံမွေးပါနော်ကိုကြီးနော်เอ๊ะนี่ง่าบ้ามาไม่เปล่าตะนี่นี่ไม่คันซาได้บาดนี่ง่ากูเตี่ยวนี่แหละสุตองไปเลยเฮ้ยมิงงาญ่ม่าโอตะเกเรชิดเลยสวยตะเกเรเมียนรู้เลยสวยง่าไม่เปียกแกมิงลาบวยโอซีซินไปเลยก้าวมาชิบอนูขอครบรอบทูนเดี๋ยวไม่ได้ครบรอบทูนไอ้แค่เลยวะไปเล่นอะไรบ้านเล่นอะไรยี่ดิฮะห่อเลยเนาะห่อเลยเด้อเดี๋ยวမင်းတို့အဲ့ဒါငါပြန်လာမလုပ်ပါလို့ငါမင်းတို့ပြောထားရတာလေဟာအခုမင်းတို့အဲ့အလောက်ကိစ္စလက်ခံလိုက်တာဟုတ်တယ်လေငါတည်းဒါပြီးငါစတူဒီယိုသွားအောင်မယ်ကွာအဲ့ငါစတူဒီယိုသွားမယ်လို့ငါလှုပ်ပြီးမင်းတို့ရှိလာမှာလားဟိုမှာလောက်ကိစ္စငါချိန်ထားပြီးသားကြီးလေ
အမင်းတော့အဲ့ဒါကြောင့်ပြောတယ်မင်းလောက်ချင်တိုင်းလောက်လို့မရဘူးလေကွာအခုလောက်မှဆိုမင်းတော့ငါ့ကိုပြောမှာပေါ့ကွာအမင်းတော့တော်ခတ်တဲ့ကောင်နေပဲဟာမင်းတော့ကောင်နေအဲ့ကိုကိုရတီဘလုံးအဆောင်ရုံမခံနိုင်ဘူးနော်ကိုရတီရဲချစ်တယ်ဆိုတာလေကိုသိရနော်ကိုမရှိရတီရဲ့ဘဝကောင်းတဲ့တခုပြိုလဲသွားသူဘာမှလုံးမရတော့ဘူးနော်ကိုအဲ့ဒါကြောင့်မို့ရတီဘလုံးအနောက်ဆက်မျိုးပဲကြော်ပြရကြော်ပြရရတီမှုမမဟုတ်ဘူးနော်ကိုကျတဲ့ဘောဘောကိုကိုနဲ့လုံးသားပဲကိုတို့ရောလည်းမစီနေတယ်အချက်အကုန်လုံးကရှင်တယောက်တည်းတော့ကိုကရှောက်လို့မှမိတ်ကလေးဆိုလို့ကိုရှင်တယောက်တည်းနဲ့ပဲပတ်သက်ခဲ့ဘူးနော်ကိုပြန်မဝါကိုချက်ပြောရမှာပဲအဲ့ဆိုရင်ဘာလို့တူဝင်နေရတာလဲကိုရဲ့
ကိုကိုအဲ့ဒါပဲနားမလည်နိုင်ဖြစ်နေတာလေကိုလွမ်းမုန်းနေအဲ့ဒီအိမ်မက်ကိုလည်းကိုအယံမုန်းနေအဲ့လိုဖြစ်နေတယ်ကိုကိုလည်းမုန်းနေကိုအဲ့ဒီအိမ်မက်ကဘာလို့တူနေဟာလဲမသိဘူးပေါ့ကိုအဲ့ဒီအိမ်မက်ကိုလည်းမုန်းကိုကိုလည်းမုန်းနေပေါ့ကိုအယံမုန်းနေပေါ့နာလေနော်ကိုတော်ကိုရကြတိဘလို့ကြောင့်ပြချက်မျိုးနဲ့နားလဲပေးရမှာဘလို့ရကြည့်ချက်မျိုးနဲ့နားလဲပေးရမှာစတိမက်ကိုလည်းနားလဲပေးပါဦးကိုရဲ့ကိုရုံးကြည့်ပါကိုတောင်းဆိုပါရဲ့ကိုတောင်းမှမရတဲ့နော်ကိုနားလဲပေးကိုရှင်ကြည့်ပြီးတော့ပါနော်တော်မှာနော်ကိုရဲ့လို့ဇိုင်းလာဖျောက်တယ်မှာငါလူတယောက်နဲ့အလုပ်ကိစ္စချိန်ထားတယ်မင်းလာဖျောက်လာနော်မနှုတ်ကန်တရားမှာစောင့်နေမယ်အာဖျောက်ဒီမှာငါစကားကြွန်ထားပြီဟာမင်းမလာလို့မရဘူးဒီမှာမင်းကိုစောင့်နေကြတယ်မင်းကလည်းသူ့တို့တွေ့ကျင်နေတယ်ငါမျက်နှာအပြတ်မခံနိုင်ဘူးနော်မင်းလာဖျောက်လာခဲ့ဟာဖျောက်လုံမင်းလည်းလုံမင်းလည်းမင်းလာဖျောက်လာကွာငါတို့စောင့်နေမယ်ဒါပဲကျောင်းလုံးနောက်ကျနေရလဲကွာမျက်နှာပြက်ဆိုင်တော့ဖြစ်ကုန်တော့မှာပဲဟာဟေ့ငါအခုငါရောက်လာပြီပဲကွာမင်းအတိတ်ခေါ်လို့ငါလာငါလာချင်တာမဟုတ်မှတ်ခေါင်းနေရလဲအရန်ကြိုက်နေဒီမှာငါမင်းနဲ့ပြေးတော့ငါတေချာချိန်ထားတာဟာနင်းနဲ့တွေ့ပြီးငါချိန်ထားတာဟာငါနောက်ကျဆိုလဲသူတို့လည်းပြန်ခန်းလဲကွာငါလည်းပြန်တော့မယ်ငါလာချင်တာမဟုတ်တော့မင်းအတိတ်ခေါ်လို့ငါရောက်လာတာဟာဟေ့ငါအဲ့လိုမလုပ်နဲ့ကွာမင်းခုတော့ရောက်တော့ရောက်နေပြီပဲလာဝင်တွေးလိုက်ပါကွာလာခဏလေးပဲလာပါဟာလာပါလာစမ်းပါကွာလာစမ်းမြန်ဒီမှာနို့တွေးချင်တယ်ဒီမှာနို့ဆက်လာအောင်လားလာပါ
ทุนเลยตรุน้องนี่มาเปลี่ยนชื่อเลยบอกว่าเนาะวันนี้เขาเนี่ยยังขายมีรถเต็มของเพนเนี่ยลูกเนาะชิบอกก็น้องนี่มาดูยามเนาะขึ้นไปบอกซ่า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 ฮะดีกองกว่าอาณาจักรแบบพี่กงมาอีกว่า Come see darling come see a thought upon me la bu quy ba sa